တကယ်ကျွန်တော်အလုံးပဲမင်္ဂလာပါ Animus Anime ကနေပြန်ကြိုဆိုလိုက်ပါရစေ။ကျွန်တော်နဲ့ဆက်ပြီးမဲ့ Anime ကတော့ The Hidden Dungeon Only Eigen Enter ရဲ့ Episode 9မှာဖြစ်ပါတယ်။ Episode 9မှာတော့ Noah ကအမ်မာကိုသူ့လိုဝတ်ကူကကြားလာတဲ့ဆေးလုံးကိုပေးလိုက်တယ်။အမ်မာလည်းအဲဆေးလုံးကိုစားလိုက်ပြီးသူ့ရဲ့အစွမ်းကိုတိုးတက်လာတာကိုခံစားမိတာကြောင့်သူ့ရဲ့အစွမ်းကိုဆန့်တက်ကြည့်တယ်။အဲ့နောက်မှာအမ်မာကနိုဝါကိုကောက်ပွဲတစ်ခုကိုအတူတူသွားဖို့ဖိတ်ခေါ်ပြီးနိုဝါကတွေ့ဝင်နေတာကြောင့်အမ်မာကသူ့တခြားယောက်ျားလေးနဲ့အတူသွားရမှလားလို့မေးလိုက်တယ်။အဲ့နောက်မှာနိုဝါလည်းသူ့လိုက်မယ်လို့ပြောလိုက်ပြီးနိုဝါကသူ့မခုတ်ခူးမဆိုင်ဘူးလို့အမ်မာကပြောလိုက်တယ်။နိုဝါအိမ်ပြန်ရောက်တော့သူ့ဖေကသူ့တို့ဆိုင်ဖွဲ့မလို့ထားတဲ့နေရာတွေကိုအထက်တန်းစားတွေကအကုန်ယူသွားလို့စိတ်ညစ်ပြီးငိုနေတာကိုတွေ့လိုက်ရတယ်။အဲ့ဒါကြောင့်နိုဝါလည်းသူ့ဖေကိုအဘစ်ကာပြောလိုက်ပြီးသူ့ကောက်ပွဲကိုသွားဖို့အတွက်သူ့ဖေစီကနေဝတ်စုံကိုငှားလိုက်တယ်။ဒါပေမဲ့သူ့ဖေရဲ့ဝတ်စုံကိုမြင်ပြီးအစ်တတထက်ဝဲဖို့ပစုံပြလိုက်တယ်။ကောက်ပွဲကိုကြောက်တော့အမ်မာရဲ့မိဘတွေကနိုဝါကိုလာနှုတ်ဆက်ပြီးသူတို့ကနိုဝါကိုအမ်မာကဘာမှမပြောဘူးလားလို့မေးတယ်။နိုဝါလည်းကြောက်နေခဲ့ပြီးအဲ့ချိန်မှာအမ်မာကရောက်လာခဲ့တယ်။အမ်မာကရမ်းလာနေတာကြောင့်နိုဝါလည်းအမ်မာရဲ့အလှမှာနှင်မျောနေခဲ့ရတယ်။အဲ့ချိန်မှာကောက်ပွဲကိုကျင်းပတဲ့ဘုံကဒီညသူ့စီကိုအခုတလုံးနဲ့မဲကြီးနေတဲ့ဖန်တန်လို့ခေါ်တဲ့တမယကလာတိုက်မှာဖြစ်ကြောင်းပြောပြတယ်။အဲ့စကားကိုကြားတော့အမ်မာတို့မိသားစုကတလုံးနေတာကိုနိုဝါကသတိထားမိလိုက်ပြီးဘုံကတော့နာမည်ကြီး Avenger တွေကိုလုံခြုံရေးအတွက်ခေါင်းအားထားတာကြောင့်စိတ်မပူပေါ်ပြောပြီးပါတီပွဲကိုဆက်လက်ကျင်းပတယ်။နိုဝါလည်း Avenger ရဲ့ level ကိုတစ်ချက်ရှိုးကြည့်လိုက်တော့သူနဲ့ရွှေတူကောင်မလေးရဲ့ level ကသူနဲ့နှစ်ဆဖြစ်နေတာကိုတွေ့လိုက်ရပြီးအံ့ဩသွားခဲ့တယ်။အဲ့နောက်မှာတော့အမ်မာကိုကြိုက်နေတဲ့ Milo ခေါ်တဲ့ Noble တယောက်ကအမ်မာကိုသူနဲ့လက်ထပ်ဖို့တောင်းဆိုလိုက်ပြီးအမ်မာကညင်းလိုက်တာကြောင့်အမ်မာကသူ့ကိုလက်မခံတာဟာနိုဝါကြောင့်ဆိုတာသိသွားခဲ့တယ်။သူကနိုဝါကိုအကပြိုင်မှုအတွက်စိန်ခေါ်ခဲ့ပြီးအနိုင်ရတဲ့သူကအမ်မာနဲ့တွဲခွင့်ရမယ်ဆိုပြီးပြောလိုက်တယ်။နိုဝါလည်းလက်ခံလိုက်ပြီးသူတို့မျိုးလက်အကပြိုင်မှုလုပ်ကြပြီးမဲ့အမ်မာကစိတ်မူနေတာကြောင့်နိုဝါကစိတ်မပူဘဲပြောလိုက်တယ်။အဲ့နောက်မှာတော့ Mike နဲ့အမ်မာကအရင်တွဲကကြပြီးနိုဝါရဲ့အလဲကိုရောက်တော့နိုဝါက Dancing Skill တစ်ခုကိုတီထွင်လိုက်ပြီးအမ်မာနဲ့အတူတွဲကတယ်။ကားလာချမ်းကောင်းတာကြောင့်လူတွေကလက်ခုပ်တီအားပေးကြကနိုဝါလည်းအနိုင်ရရှိသွားခဲ့တယ်။တချင်းပြီးသွားတော့နိုဝါကအမ်မာရဲ့မျက်နှာကိုစီးပြီးနမ်ဖို့လုပ်နေတော့မှရုပ်ဖြတ်ထားတဲ့မိန်းမတစ်ယောက်ကပေါ်လာပြီးအမ်မာကိုဖမ်းခေါ်သွားခဲ့တယ်။တစ်ဖက်မှာလည်းမျက်နှာဖုံးတဲ့လူတစ်ယောက်ကဘုန်းစီကနေရီတူမမျက်ရည်လိုခေါ်တဲ့ချေတနာကိုခိုးသွားခဲ့တာကြောင့် Avenger တွေလည်းတခိုးကိုလိုက်ဖမ်းပြီး Noah ကလည်းအမ်မာကိုကယ်ချင်နေတာကြောင့်သူ့ပါလိုက်မယ်လို့ပြောခဲ့တယ်။အဲ့ဒါကို Lila ကလက်ခံလိုက်တယ်။အဲနောက်မှာတော့ Noah နဲ့ Lila ကအမ်မာကိုဖမ်းခေါ်သွားတယ်။ဖမ်းလို့ခေါ်တဲ့မိန်းမနဲ့ကိုလိုက်ကြပြီးကျန်တဲ့ Avenger တွေကဂျန်နာတခိုးနောက်ကိုလိုက်တယ်။ဖမ်းကိုလိုက်မိသွားတော့ဖမ်းကသူ့ရဲ့မိငတ်ကိုထုတ်ပြီးတိုက်ခိုက်တယ်။ဒါပေမဲ့နိုဝါနဲ့လီလာရဲ့ပူးပေါင်းတိုက်ခိုက်မှုကြောင့်ဖန်ကရှုံးသွားပြီးသူတို့နှစ်ယောက်လည်းချင်းချင်းသွားကြတယ်။အဲ့ချိန်မှာအဗန်ချာရဲ့ခေါင်းဆောင်ကရောက်လာပြီးအခြေအနေကိုမေးတယ်။လီလာကလည်းသူတို့ကဖန်ကိုတော့ဖမ်းပြီးသွားပြီလို့ပြောတော့ခေါင်းဆောင်ရဲ့အပြုမှုကထူးဆန်းသွားတယ်။အဲ့ဒါကိုမြင်တဲ့နိုဝါကခေါင်းဆောင်ဆိုတဲ့လူကိုမသိငါတာကြောင့်စစ်မေးဖို့လုပ်နေတော့မှသူကနိုဝါနဲ့လီလာကိုဖမ်းချုပ်လိုက်တယ်။တကယ်တော့အဲ့လူကအဗန်ချာခေါင်းဆောင်မဟုတ်ဘဲနဲ့ဖန်တန်ဆိုတဲ့တခိုးဖြစ်နေခဲ့တယ်။ဖန်တန်ကသူ့အမ်မာကိုကြိုက်နေတာကြောင့်အမ်မာကိုသူ့မိမပြောင်းလုပ်လိုက်မယ်လို့ပြောလိုက်ပြီးအစ်ကားကိုကြားတဲ့နိုဝါလည်းဖန်တန်ရဲ့ထင်းချူမှုအောက်ကနေလွတ်အောင်ယုံနေ။အဲ့ချိန်မှာအမ်မာကသတိရလာပြီးအမ်မာကသူ့ရဲ့စကီးနဲ့ဖန်တန်ကိုတိုက်ခိုက်တယ်။နိုဝါကဖန်တန်ကိုလက်တီးကျွေးလိုက်ပြီးလဲထုတ်လိုက်တယ်။အေးမတခိုးတွေကိုဖမ်းပြီးတဲ့နောက်မှာနိုဝါတို့လည်းပါတီပွဲကိုပြန်လာခဲ့ပြီးပါတီပွဲကျင်းပသူဘွန်နဲ့အမ်မာရဲ့မိဘတွေကနိုဝါနဲ့လီလာကိုဝိုင်းပြီးကျေးဇူးတင်ကြတယ်။အဆုံးထိကြည့်ရှုပေးခဲ့ကြလို့တကယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်။